တခိုင်ပြည်နယ်ကြီးရဲ့လေးဘုံဘုံကုန်းဘုံလောက်ဟိုထိွားတယ်လို့ကျွန်တော်တို့သိရပါတယ်ပေါ့နော်ဒီလိုတွေဖြစ်နိုင်တယ်တော့မှမဖြစ်ကြဘူးဒီလိုပဲကြည့်မနေဘူးเนาะကြည့်မနေဘူးဆိုတဲ့လားပေါ့เนาะအဲမဘာပဲဖြစ်ဖြစ်ကျွန်တော်တို့ကပြည့်စုံပြီးတော့ website နဲ့ကြံပြီးတော့ကျေးဇူးတုံ့ပြန်တယ်ဆိုတော့ဒီမှာပြောင်းဖြစ်ပါတယ်အဲခုလိုအစည်းအဝေးကနေပြီးတော့ဒီလိုအစည်းအဝေးလေးတခုလုပ်ပြီးပေါ့เนาะမောခမောင်နိုင်တဲ့ပြည်သူများဆိုတော့ရခိုင်ပြည်ကလည်းပါပါတယ်ခင်ဗျာအဲ့တော့အများကြီးလူနိုင်အောင်ဒီလိုပွဲလေးတစ်ပွဲလို့မကောင်းဘူးလားလို့ဝိုင်းဝန်းပြီးတော့စဉ်းစားကြပါတယ်စဉ်းစားကြတဲ့ခါမှာအခုလိုစီဝေးပွဲလေးဖြစ်သွားပါတယ်လူညာလောကတဲ့ဆိုင်ရုပ်တွေကအဲ့လိုပဲပြန်လာပြီးပြီးလို့သူတို့ဒီပြည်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 အဲ့လိုဝေးပြီးအားလုံးကိုရံဝေးပြီးစားပြီးတွေ့ကြပါလေအဲ့တော့ဒီလိုရှင်တွေကဒီကဆိုပြီးတော့ပူပေါင်းပြီးတော့ကျွန်တော်မရောက်ဘူးလို့ပဲပါပင်ရယာပြည့်ပင်ရယာပဲခိုင်နိုင်ကျွန်တော်ပါဝင်လို့အစင်းနဲ့ပါပဲချိန်ပြည့်နေရတာခိုင်ပါကျွန်တော်စက်ကအများကြီးအစင်းနဲ့ပါလို့ကြိုးစားပါတယ်အားလုံးသူတွေကျေးဇူးတင်ပါတယ်ဘူကတခုမှမရှိပါဘူးစောစောပြတော့စစ်တွေ၄စေးရောက်သွားစစ်တွေ၄စေးမှာအိမ်သာတဲ့ဘုအိမ်သာမရှိဘူးအဲ့လိုဒီအကုန်လုံးအမိုးတွေပွေသွားတဲ့အတွက်ရေမရှိမီးမရှိအဲ့လိုတော်တော်လေးကိုတမျိုးတော့သွားလို့လာလို့မရရှိုးရှက်ဖြစ်သွားအကုန်လုံးအဲ့ဒီပြန်လဲနလန်ထားဖို့ဆိုတာတလားနလားလည်းမရဘူးခင်ဗျအားလုံးပူပေါင်းမှာပါမရပါဘူးခင်ဗျကလေးပြည့်စုံလေးတွေပေါ့နော်ကလေးဆောင်လို့ဒီလောတဲ့ဟာလေးတွေအားလေးပြန်ပြပါရယ်ဒါတော့ကိုယ့်ရဲ့ပြည်ညာနဲ့တအားပြီးပေါင်းပြီးတော့အားရပြီပါရှင်အားလုံးကျေးဇူးပါလေဘုံတဲ့တဲ့ရဲ့ပြည်သူတွေကိုတို့ပဲဒီပွဲပါကျွန်တော်ရုပ်ရှင်တိတ္တအပင်ဇီယုမဲ့ဒုခါတပညာရှင်များအစီယုံနေတဲ့ကျွန်တော်တို့ကလည်းလူအပ်တဲ့ခက်ခက်ကိုဒီပါဘူးတော့ဘူးတဲ့တင်နေရှိပါအခုတော့ကျွန်တော်တို့မြန်မာနိုင်ငံတကင်းစီယုံနေတဲ့ဘုံအနေနဲ့ကလည်းဟိုကနဥပဒေပြောတာလိုပါပဲစားရတဲ့စီစဉ်နေဖြစ်ကြတဲ့ကြောင့်လောကဓမ္မတရားကျွန်တော်တို့စေရောလူရောပြည်ပြီးတော့ကျွန်တော်တို့ဖွေတဲ့ကသူဒီဆောင်ရွက်ပါတယ်ပြည်ပါပြည်ပြီးတော့ဟိုရခိုင်ပြည်သားကအနေနဲ့အားလုံးပါဝင်မယ်ဆိုတော့သူကျေးဇူးတင်ပါတယ်ဒီလိုစိတ်ကူးစိတ်ကမ်းနဲ့ရရှိတဲ့ဥက္ကဋ္ဌကြီးတို့လည်းသူကျေးဇူးတင်ပါကြွားဟိုတိတက်ကျွန်တော်တာဝန်ယူလိုက်ဖို့အခုတော့ကျွန်တော်တို့ stable ဖြစ်အောင်ကျွန်တော်ဝိုင်းပြီးတော့စူးစမ်းကြအောင်မယ်ပေါ့နော်အဲ့ဒါပြီးရင်ကျွန်တော်တရွာဖြစ်တရွာကျွန်တော်နဲ့တထောင်ထဲမဲ့သူများပေါ့နော်တထောင်ထဲအထက်ပေါ့နော်တထောင်တော့အနေဆုံးတော့ထဲပေးကြပါဆိုတာပေါ့နော်အဲ့ဒီကနေတရွာဖြစ်တရွာနှစ်ရွာဖြစ်နေရကျွန်တော်တာဝန်ယူပြီးတော့သူတို့ပြန်ပြီးတော့ဟလာပြင်ပြိုးလာဖို့အတွက်ကျွန်တော်စူးစမ်းကြည့်ကြပါတယ်အားလုံးလည်းဝိုင်းပါပေးကြပါလို့ကျွန်မြစ်တာရက်ခံပါတယ်ခင်ဗျာကျွန်တော်ကတပင်းခုကနေမင်းသားပြောနေတယ်ကျွန်တော်အဖက်ဘက်ကနေဒီဘွေးအတွက်အော်ပေါ်ဖို့စနေနဲ့ကပ်ပြိုင်ဆိုင်ရာမှာကျွန်တော်တက်တဲ့အမှုပြညာနဲ့ကိုကြီးပေးပါမယ်ကျွန်တော်တို့ကိုအားပေးခဲ့တဲ့ဟိုပြည်သူပြည်သက်တွေပေါ့အားမပေးဖြစ်တဲ့ပြည်သူပြည်သက်တွေပေါ့ဒုက္ခရောက်နေတဲ့ဒုက္ခရောက်နေကြတဲ့အချိန်မှာကျွန်တော်တို့အမှုပြညာရှင်တွေကျွန်တော်တို့ဘက်ကတတ်နိုင်သလားကျွန်တော်တို့ကိုယ်တိုင်ဉာဏ်တိုင်းရှိသလောက်နဲ့ကျွန်တော်တို့ရနိုင်တဲ့ရံငွေလေးကိုတာဖွေပေးရမယ်ပွဲဖြစ်ပါတယ်ဒီပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်ဘယ်နေရာလဲတောင်းပေးပြီးကျွန်တော်လုပ်ပါမယ်ဒီဒီတာဘာဝဲမှာမှာဟိုပါဝင်တော်ပြီးရင်းပြင်ဆက်ခြင်းမဟုတ်ပဲနဲ့ဆိုတော့ကညိုကြီးမေးစက်တော့ရောင်းပေးกว่าဆိုလို့ရှိရင်ကျွန်တော်တော့ရောင်းပေးမယ်အညိုကြီးမေးပါလေးလို့ဝေးပါဆိုလို့ရှိရင်တော့ပြန်ပေးမယ်ဒီဟာဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အလှူလုပ်တာဖြစ်တဲ့အတွက်ဘာလို့ရမှာဆိုတာမရှိပါဘူးဘယ်နေရာလောက်တော့ ready ပါလို့ပဲပြောချင်ပါတယ်ကျေးဇူးပါအားလုံးတနည်းလေးနဲ့ရခိုင်ပြည်သားတွေလောက်ကြမယ်ဆိုရင်ဝမ်းသာပါတယ်။ဟုတ်ကဲ့
အားလုံးအစီအစီကြီးကြုံကြုံမှုတွေနဲ့ဟိုဖြစ်နေတယ်လို့လည်းညွှန်ပြပါမယ်။အားလုံးဟာကျွန်တော်တို့ရဲ့ permission ပြည့်တတ်တယ်ကိုနိုင်တဲ့ဘက်ကတာဝန်ကြရပဲမှတ်သားပါရဲ့ကျွန်တော်တို့နိုင်တဲ့ဘက်ကတာဝန်မျိုးတွေကျွန်တော်ပြန်လာခဲ့တာဟုတ်ပါဘူး။တာဝန်ကိုဒီတော့ဦးစားပြီးမှဖြစ်ပါလေကျွန်တော်တို့လူပညာလောကရဲ့ဆိုင်ရုံတွေကအဲ့လိုပဲအိမ်တံပြီးပြီးတို့ဒီဒီပြီးပြီးအဲ့လိုပြီးပြီးအလုံးစုံရောင်းဝယ်ဒီစာပေးပြေပါလေအဲ့တော့အဲ့ဒီတိုင်မှာကျွန်တော်တို့အကောင်းဆုံးပြအောင်ရောင်းဝယ်စာပေးပါမယ်လို့ကျွန်တော်ဒီပြီးတော့ပြောကြတယ်ပါလေဘုံတော့ပြုဖြစ်တယ်တမျိုးလုံးမှာအရေးပြည့်ရမှာမကြမ်းဘူးအဲ့တော့လူတွေကလည်းပုံစံတိုင်းကျွန်တော်တို့ဘုရားပါတာပုံကြီးကြောင့်မတတ်ဘူးတော့စတန်ဒတ်အနေနဲ့ဟိုကျွန်တော်တို့ဒေကူတူနဲ့ပြပါမယ်ဒေကူတူနဲ့ဟောင်းလည်းပေါင်းလို့ရတယ်ဒီကဘာလုံးကြည့်လို့ရအောင်လေကျွန်တော်တို့ဒီ streaming ကိစ္စတွေပါကျွန်တော်တို့ဟိုပူပေါင်းအောင်ကျွန်တော်တို့ပြောချင်ပါတယ်အဲကျွန်တော်တို့ဒီမှာ new season on ခိုင်းတဲ့အတိုင်းကျွန်တော်ဒီ liberation ကပေါင်းစီးပြီးတော့ကျွန်တော်လည်းဒီတက်တာပေါင်းဖို့အတွက်ဒီ studio တွေရောက်ဖြစ်ပါတယ်ကျွန်တော်ရဲ့ liberation ဖြစ်တဲ့ဒီကမောင်မလေးအားလုံးဘာလို့ပြီးတော့ပေါင်းဝင်ကိုဒီပူပေါင်းပါဝင်ပေးရပါအောင်ဒီများကျွန်တော်တောင်းဆိုပါကိုယ်တိုင်ဖြစ်တဲ့ဒီစစ်တေမျိုးကိုကျွန်တော်ကိုယ်တိုင်ပြရောက်လိုက်ပါပါရယ်ညံတူရော်လေများစွာစေလုံးအောင်ချက်နေပြီးစစ်တေမျိုးပေါ်များတယ်ဗျာဒီလူရှင်တွေကတားဆိုပြီးတော့ပူပေါင်းပြီးတော့ကျွန်မမရောက်လို့ပဲပါဘယ်နေရာဖြစ်ဖြစ်ဘယ်နေရာပဲခိုင်းခိုင်းကျွန်တော်ပါဝင်လို့အစင်းနဲ့ပါပဲချိန်တဲ့နေရာတိုင်းမှာကျွန်တော်တက်တာအများအားဖြင့်အစင်းနဲ့ပါကိုတိုးစားပါမယ်အားလုံးကျေးဇူးတင်ပါတယ်ဒီနေ့ဒီမှာရှိတဲ့တိုင်းနာယူဒီလိုလေးဖြစ်နိုင်ဘယ်တော့မှမဖြစ်ကြဘူးဒီလိုပဲကြည့်နေဦးတော့ကြည့်နေဦးဆယ်တာပေါ့နော်အဲဘာပဲဖြစ်ဖြစ်ကျွန်တော်တို့ကကြည့်ရှုပြီးတော့ website တွေကြံပြီးတော့ကျေးဇူးတုံ့ပြန်တယ်ဆိုတော့ဒီမှာပြောင်းဖို့ဖြစ်ပါတယ်အဲတော့အားလုံးကကျွန်တော်တို့ဒီဝေးကြီးမှာလူပညာတဲ့ဒီရဲ့ဣဒ္ဓာစေတနာကိုကျွန်တော်တို့စပွန်ပြီးတော့ကြားသားကြပါလို့ကျွန်တော်တိုက်တွန်းနေဒီကိုချုပ်ပါတယ်ကျေးဇူးတင်ပါတယ်